那不要了，要了。哎，三度，三度，三度，他咋亏呗？他当官不要了。嗯，去看一面呢。你看。嗯。然后把脚过来。脚对。脚对了，那么大嘛，我这地呢。嗯。嗯嗯嗯嗯。本来也得多下了。现在。哦，现在那也多下了，你也看一下了。包多。哦，包多，有包多，那还多面啊？那里嘛。嗯。嗯，我那个来铺，那边。嗯。地方是用了了，不啦？那修的。嗯，修修修，白的有点偏了。嗯，老杨嘛，嗯，老杨嘛，怎么了？嗯，打到那边来了。谁说？你谁说？你还不知道？我哪里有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 ？我哪里
ဟမ်မရခဲ့ဘူးလားဖေးရတောင်းကတော့ဟမ်ဖေးရတောင်းလေဟာကချင်းဩချင်းမဟာကလာလားဟုတ်ကဲ့ဩတခါခရီးရန်ပေါ့နာမည်ဘယ်လိုခေါ်လဲအာမင်ဟမ်နာမည်ကဂျုံလင်းဂျုံလင်းတပည့်ဟာကလာဟုတ်စားလားဟုတ်စားလားဟိုတို့ပါတော့မတူဘူးနင်းတက်ဟောပါ sorry ဟာကဆိုတော့တိတိဘယ်နောက်ဟာကကိုဟာကပေါ့လားခန္ဓာမိုင်30အဲမိုင်တရာကျော်လို့ရှိတယ်လိပ်ပြီးဟောလိပ်ပြီးဒီရောက်တော့ဘယ်လောက်ကြာပြီလဲတကားလဲတလားအေးတလားရှိတယ်တလားရှိတယ်ဟောအဲတလားရှိပြီဟမ်တလားရှိပြီတလားရှိပြီမိမပါညာပါလားမိမပါဘူးအေးအဆင်ပြေလားဒီမှာနေရတာအဆင်ပြေပါတယ်အေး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 ဘောကမင်းမဟုတ်ရပါရင်ငါယူလိုက်မှာရမေဘောကျွန်တော်ကောင်းပါပြီကောင်းပါပြီကောင်းပါပြီဓမ္မမေစီသူတော်ကောင်းတို့အခုမြင်တွေ့ရတတ်မယ်ဒီရောက်တော့တဲ့ကောင်လေးကရခိုင်ဟာတဲ့အဲဥစဉ်တကားသူဝယ်လိုက်တယ်ဒါပဲပြောအခုမြင်တွေ့ရတာဟိုးအမြင့်ဆုံးတောင်းကော့တောင်းမော်လားတကားတော့ဒါပါလားကော့မှုကြီးရွာလားစိတ်မှုအုပ်စုစုံမှုအုပ်စုတောင်းကော့ရွာအမြင့်ဆုံးနေရာလို့ပြောတော့မမဟုတ်ဘူးအခုစဉ်ဟိုးကမနှံ့ပြလို့ဒီမဲ့လောက်ွက်တွေတခုခုဒါအမြင့်ဆုံးတောင်ထိပ်လို့ပြောရင်မမှန်ပါဘူး။ဒါလောက်ွက်တီချထားတယ်မယ်။တောင်လေးကပီယံနေနဲ့အတူအားလုံးအကုန်ပါပဲ။ဟိုးအောက်ကိုလှမ်းကြည့်ရင်တော့ရှူမြောင်းနေခြိုင်ဝန်းနေအကုန်လုံးကတကယ်ကိုကြိုက်တယ်လို့ရက်ထားတဲ့ကြောက်ထွက်တယ်ဆိုရင်တောင်လေးအားလုံးကတော့နေရာအနှံ့ပါပဲ။အခုမြင်တွေ့နေရတော့ဟိုးကအိမ်လေးဝိုင်းနေတာတကယ်ကိုခုနကဦးဇင်းတို့လာခဲ့တဲ့ရွာတွေပဲပေါ့ဒီလိုပဲရက်တီဒီမှာပဲရှာစားသူတို့ရဲ့နှလုံးသားကြီးဈာထဲမှာဒီလိုပဲကြောက်ကလေးမရလိမ့်မလားလို့ဦးဇင်းနဲ့ပါလာတဲ့ဦးဇင်းရဲ့ဒကာလေးကြီးလည်းကောက်နေကြတယ်ဟိုမဲ2000မူဖွဲ့ပြီးပျောက်တဲ့ကျူးသားနေတယ်ချက်ချင်းနဲ့ပြလိုက်ထားပဲ2000ဈေးွက်တင်းပြီးလုပ်ရကြတယ်ဟဲ့ဒီတော့ပြန်ရှာဟမ်ဘလုံးမွားဘလုံးမွားဟမ်တော့ကတော့ရှင်းပါပဲအေးဘောသက်ဆုံးဆန်ရအောင်ရှာအေးဘောအေးဘောအေးဘောဒီတော့မှတောင်ထိပ်ရောက်ပြီရှင်းဟဲ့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 အောင်နေဦးဘာမှမေးရရှိလို့တဲ့ပြောပါအောင်ကအဲ့ဘယ်ရအောင်မင်းဘယ်တော့မှမင်းရပဲမလဲဟမ်အိမ်ပြန်မမင်းရခိုင်းမလားပြင်းဩကေယမလားနမေလို့ခေါ်တော့ထုံအေးဟမ်ထုံအေးထုံအေးထုံအေးဘယ်ကရင်ပြင်းနေဖေရတော့ပေါ့ဝင်နေဟမ်အပေါင်းအပေါင်းဟောအေးရခဲ့ရခဲ့တာပေါ့ကြောက်နေအများကြီးပဲအဲ့နှလုံးရခဲ့ပြန်လာမအောင်ပါငါကြည့်အောင်ဘုံကမင်းတို့ရဲ့ဘဝအခြေအနေလေးသိချင်လို့ပါတွေ့ရမိမပါလားမမပါမိမပါမှာတော့အပဲ့ပဲအပဲ့ပဲလားဘယ်လိုအပဲ့မိမမရှိတော့ဘူးလားငါကြောက်ပါပဲ။အော်ရပါပဲယူခဲ့ပါ။မင်းရရလို့လား။ရရ။မင်းဘယ်ရတော့။ပြီးတော့ရင်မဲ့ပဲပါ။အော်အေးမင်းတန်အညာတန်ပေါ်တယ်အညာတန်ပေါ်တယ်။အေးမရင်မဲ့ဆိုဒီနားကပေါ်ဒီနားလေးပဲပေါ့။ဒီနားတော့ပါပါ။ဟဲ့ရင်မပင်သားနဲ့လာတွေ့ပြီရအောင်။ဟဲ့ရင်မပင်သားနဲ့ဘာမှမရခဲ့ဘူး။ရခဲ့ပြီ။ပင်သားရင်တော့လာ။ဒီပြောဟိုနတ်မော်ပဲတော့။နတ်မော်ပဲတော့တော့မင်းစီဘလောက်ကုန်လို့။ပြန်တော့1000မူလောက်တော့ပေါ့။အေးဒါမဲ့မင်းနေ့တင်အောင်အဲ့လိုပဲတော့နေဘလောက်ရတော့။
ပြောလို့ရများပါစေ။ခါတလေးကြလဲရတဲ့ခါကြီး။ဒါကျွန်တော်ကြီးဖြစ်နေတာဘာဖြစ်တာ။ဟုတ်ပြ။ဆိုင်ကပြီးတယ်။အေးဆိုင်ကစီးရတန်။ငါအဲ့ဒါပြီးလို့ပါကွာ။ကြည့်ပါဦးဆိုင်ကဘယ်လောက်စီးရလဲဆိုတော့။နော်။ပြီးတော့အောက်ပိုင်းမှာလဲဒီလိုပြန်ရတာပဲ။အေးဘောအေးဘောဘာနဲ့ပြန်တာ။ဒီကဆိုင်ငယ်နဲ့ပဲပြန်။ဩဘယ်လိုပြန်တော့။ဒီမတက်။ဩအဲ့ဒီပြန်တော့အဲ့လိုပဲပြန်တာ။အေးအေးအေးဒီမောပတ်တာတောင်းတယ်လေးကတ်လို့ဟုတ်လား။အဲ့ဒါလေးပဲ။ဒီတော့ဒါလေးနဲ့သွားစားလာနေတယ်။အေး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 ။ဟာမေ။အေးအေးအစင်းမပြည်လားမိမပါလား။ပါဦးဗျာ။ဩမိသားစုတွေအိမ်မှာထားခဲ့တာ။အဲ့မင်းဒီမှာဘယ်နှလောက်လာရှာလဲ။ပြီးတော့၃လလပါပဲ။အေးရှာပြီးဘယ်လောက်ရလိုက်တယ်။ခါလေးကြက်လဲ၄-၅သိန်းနဲ့လည်းပြန်လာတာ။ခါလေးကြက်လို့ဆိုကြောက်ကတော့မှန်းလို့ပြောဘူးဗျာ။ဘယ်လိုရအောင်ဒီကောင်ကြောက်ကဘယ်လိုချင်းရှိတာ။ကျွန်တော်ကတော့မရှိဘူးဗျာ။ဟုတ်လား။လုံးဝခိုင်လာ။ဟမ်။ခိုင်လာတော့ကောင်ရောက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 ်ပဲမဟုတ်လားကျွန်တော်မသိဘူးကျွန်တော်တော့ရှာတယ်မတတ်ဘူးကျွန်တော်ကဘူးလေကျွန်တော်လိုက်သွားတယ်ဒီလိုမျိုးသူတော့တော့လာပူတာရောတာရှိတယ်ဗျလောပေါ်မရှိဘူးကျွန်တော်တို့ဘူးမရှိမင်းရောက်မယ်ဆိုသူယူမယ်တဲ့ဘာမဟုတ်ဘူးဘုန်းကကျွန်တော်ကနားမလဲဘူးဒီမှာစက်နားမလဲဘူးဒီမှာလာအောင်မင်းတော့ဘယ်တော့သွားတော့မလာအောင်ငါမင်းနေတာလာမင်းကပြောမှချိုးအေးလို့မင်းမေးတယ်ဘုန်းကဟွန်းဟွန်းအေးပါကွာအောင်မြင်ပါသည်နော်ဒီကောင်းကြီးရပြီတဖေးဖြစ်ပါသည်နော်ဟုတ်အေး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 အော်ကျွန်းရှင်နေလဲလူအားလုံးကလောက်ကန်စားတော့နေရတဲ့ဘွာထဲမှာတော့ဒီလိုပါပဲအကုန်လုံးကြောက်ရှာပြန်တဲ့လူတွေဒီနားမှာတန်းစီနေတယ်ဝေးတောင်းတဲ့တောင်းစင်းနေကြတယ်မှာပြုတ်ဘွားတွေရင်းနေရတယ်ဒါကြတော့ဟိုမှာ2000ရဆူပြီးတော့ရောင်းပြန်သွားတယ်ကိုလူကဟဲ့မောင်နော်ခကလေးရဆောင်မောင်မင်းရတယ်ဟုတ်ကဲ့ရမြောက်လားဟမ်ရတယ်ဆရာဟောအေးအေးအေးတော်တော့ဘယ်ရသားတွေလဲညာမြင်ပဲဟောကိုနကုနာရင်းပင်မြင်ပလဲဟုတ်ဩပလဲရင်းပင်အေးအေးအသက်ဘယ်လောက်ရှိသလဲ30ဟမ်30ပါရှိရောဩရွယ်ကြီးပဲပလဲပင်နာပင်ရွာရင်းပင်ပင်ရွာတယ်ဟောတကယ်ကြီးဟောအေးတောင်မတကယ်ကြီးအေးတည်ရတည်ရခဏဘာရခဲ့လဲအခုသွားရှာတော့ဟာဘာရဘောလုံးမင်းတို့ရောက်တာမကြသေးဘူးလားจ๋านี่อ่ะกองมองจีนเลยอ่ะกองมองมีตาแซ่เนี่ยจ้ะอ๋อลาดาเนี่ยล่ะลาดาเนี่ยหมูเปียเออมาสุจ้าเลยอ๋อสุจ้าอ๋ออีๆๆพ่อมาดิอ่ะจ่อเออพ่อมัวยังงัวไปกว่าดูเว้ยตารู้โหหลุดๆแต่หลูอยู่ฟงลีลาตัวเว้ยฉะกว่าไซเกรีหึโอล่ะยีตอกว่ะอีๆๆๆกองมองสาวละจ้ะล่ะမျောလင်းချက်ကိုစီပြန်လာရအဲတည့်ရတဲ့တည့်ရဒီနေ့မျောလင်းချက်ကဘာလို့ပြောပြလာမလဲမရဘူးညဘောနော်ဟာရောဟာရောအဲ့တော့ရှိကြလားအေးဘောလူငယ်လူကိုယ်တွေအေးအေးအေးခဏကလည်းအဲ့လိုပဲစီးရနော်ဒီမှာအဲ့လိုခဏကလေးကဘယ်လိုဝေးရလဲဒါမျိုးတွေစီးရင်လို့ဘယ်သူကအချိန်ကြီးရတော့ဘူးခဏလေးလားအေး2500 2500ဩအေးဒီစိန်သူကဒါအင်းဝင်းကြဘလောက်ဝေးရလဲဟာဒီကအော်ခွန်အောင်ရှိတယ်ဗျာ။ဒါပဲ။ဒီပေါ်ကဒါကအလုတ်သိမ်းပြန်တဲ့အချိန်ပေါ်လား။ဟမ်။ရေမိုးချိုး။ဩ။ရှင်းသွားတာပဲလို့ရှင်းခါကြ။ဩ။အဲ့လိုပေါ့နော်။တရားတော်လည်းအလုတ်ပဲပြတ်တန်းနေတာမလား။ဟာဘောပါ။ဒီပါရောခမော။အဲ့တော့ငါကဖြည်းဖြည်းပြန်လာ။ဒီပါကြီးအေးဟုတ်ဟုတ်ဟုတ်။ဘောရီပြောအေးသားကြီးအေးအေး။ကျူတော့ကွာနော်။ရဲ့ဘောင်ကစွန့်တွက်ဖို့အတွက်နိုင်ငံရောငွေမရှာဘူးကိုယ်နိုင်ငံထဲမှာပဲကြောက်သူသမားဘဝနဲ့ရှာနေရသူတွေကြည့်ရတော့လေဥစဉ်နေနဲ့ဗမာပြည်ပြည့်ပြီးတော့ပြည့်ပြည့်ဖပြည့်နိုင်ငံရသွားရှာရတဲ့လူတွေစာရင်တော့တော့ပါလေလို့ပဲပြောရမလားလူလန္ဒရာနေပြီးအားလုံးဘုရားဘာသာဘုန်းကြီးတို့အနေနဲ့တတ်တာပြီးမိတာဩတို့လူမျိုးတို့နိုင်ငံတို့တိုင်းရင်းသားတွေချမ်းသာစေခြင်းလိုက်တာโอ้มาเปียงเปียงเปียงมื้อเนี่ยยืนเนี่ยแหละตึกดิโอนักขันธ์หลุดพี่တော့
路基里啊，把人搞出来，都是你一家的了，都都现在都不转，免一包。路基里呢，把人包南安那个羊山，比这个都大的哟。包给你干的路南的六三的，啊，几个的免一些麻烦的。但你这不老就免了，南安那这不老干部差的来收了，没对家人们。这个呢，当官员，公个部门你也比较，啥都偏了。喜欢下你的，交流马里的不好。看啥，我那个人那路南的天价比来办的。哦，妈咪你啊，彪喵彪喵，林南你啊了，路基的，那看到他的，伢一个，白买的地方呗。婆婆讲你也加把子了，表现，再讲也把子了呗，是当然办的。